ဗီယက်နမ်နိုင်ငံအလဲပိုင်းရဲ့ဒါနန်ကိုလာလဲမယ်ဆိုရင်ဘယ်နေရာတွေကိုလဲရမလဲဆိုတာဒီနေ့ဘလော့လေးမှာပြောပြပေးတော့မှာပါ။ပနာဟီကတော့ကမ္ဘာအရှည်ဆုံးကေဘယ်ကားကြီးကိုစီးပြီးတော့ကမ္ဘာကျော်ရှီလက်ဝါတရားရှိတဲ့နေရာကိုသွားလဲရတာပါ။ရာသီဥတုကတော့မိုးရွာတဲ့ခါရှိသလိုမြူတွေအုံမိုင်းနေတဲ့ခါလည်းရှိပါတယ်။တောင်ပေါ်မှာရာသီဥတုတစ်ခါတည်းရင်အေးတက်ပါတယ်။တောင်ပေါ်မှာလဲစရာနေရာတွေအများကြီးပုံရိုက်စရာနေရာတွေကလည်းမကုန်နိုင်လောက်အောင်ရှိတယ်။ blind box ဖောက်ရတာကြိုက်တဲ့သူတွေအတွက်ကတော့ format ကတ်ဆက်ကြီးလည်းရှိတယ်။ PR ကြိုက်တဲ့သူတွေအတွက်ကတော့ PR station ရှိအောင်မို့ကွက်တီပါပဲ။တခြားထွန်းကြည့်စရာ activity တွေအများကြီးရှိအောင်မို့ဘန်နာဟီကိုတရအချိန်ပေးပြီးတော့လဲတင်ပါတယ်။ Lady Buddha ဗီယက်နမ်ရဲ့အကြီးဆုံးရုပ်ပွားတော်တစ်ခုဖြစ်တဲ့ Lady Buddha ကတော့ဒါနန်ရဲ့မဖြစ်မနေသွားရောက်လဲရမယ့်နေရာပါ။ Monkey Mountain ကိုမြောက်ကလေးတွေလည်းရှိရဲ့ဒါနန်မြို့ကြီးကိုပြန်မြင်ရတဲ့ view ကတော့တကယ်ကိုလှပါတယ်။ Suntra Marina Cafe ဗီယက်နမ်ရဲ့ coffee ရတာတွေကို try ကြည့်လို့ရမယ်။ Greek ရဲ့ Santorini ပုံစံနဲ့ cafe ဆိုင်လေးပါ Coconut Basketball Village Coconut Village ရဲ့ချစ်စရာချင်းတောင်းလှေလေးကိုစီးပြီးတော့ local တွေနဲ့အတူတချင်းစုကခုံရင် enjoy လုပ်လို့ရတဲ့နေရာတစ်ခုပါHue An Asian Town မီးပုံးရောင်စုံလေးတွေနာမည်ကြီးရဲ့ Hue An ကတော့ညနေပိုင်းမြို့ဟောင်းလေးထဲမှာလမ်းလျှောက်ရင်းနေဝင်ချင်းလှကိုကြည့်လို့ရတယ်။နေရာတိုင်းကလည်းပုံရဲလို့ကောင်းတယ်။ MOD လို့ခေါ်တဲ့ Harvey Drink ကတော့ must try ပါ။ညနေပိုင်းမြစ်ထဲမှာလှေစီးမီးအိမ်လေးမျောပြီးတော့ဆူတောင်းလို့ရတယ်။ညနေအလင်းရောင်ဖြောချိန်မီးပုံးရောင်စုံလေးနဲ့အရန်လှတဲ့မြို့လေးပါ။ Marble Mountain ငူဟန်ဆန်လို့ခေါ်တဲ့ထုံးကြောက်တောင်ငါးလုံးရှိရဲ့ Marble Mountain ကတော့ဒါနန်ရဲ့နာမည်ကြီး site scene တစ်ခုထဲမှာအပါဝင်ပါပဲ။ Mike Beach ဗီယက်နမ်လေပိုင်းဒါနန်ရဲ့အလှဆုံးနဲ့အရှိဆုံးကမ်းခြေတစ်ခုဖြစ်တာမို့ beach ကြိုက်တဲ့သူရဲ့အတွက်ကလုံးဝကွက်တစ်ဖြစ်မှာသေးကြပါပဲ။ Dragon Show အပတ်စဉ်တောက်ကြစနေတင်းငွေရဲ့ည9:00နာရီမှာလူပြည့်လူရှင်လာရောက်ကြည့်ကြတဲ့ show တစ်ခုပါ။ Suntra Night Market ဗီယက်နမ်နိုင်ငံရဲ့ဒေသထွက်လက်ဆောင်ဆူဗီနီယာတွေကော်ဖီတွေ local အစားအစာမျိုးစုံကိုဒီ Suntra Night Market မှာရရှိနိုင်တာမို့ဒီနေရာလေးကိုလည်းတွားရောက်လဲတင်ပါတယ်။ Drink Cafe ထရန်ချီစရာ coffee specialty တွေနဲ့ညအကြိုက်ဆုံးဆိုင်လေးမို့ညွှန်ပေးလိုက်ရပါတယ်။ဗီယက်နမ်ဒါနန်ကိုလဲမယ်ဆိုရင်အခုမြက်ပြောပြပြီးသွားတဲ့နေရာတွေကိုလဲဖို့မမေ့ပါနဲ့။နောက်ဘလော့တွေကြိုင်ပြန်တွေ့ပါမယ်။အားလုံးတက်တာပါ။